là. ไอ้ปวยล่ะไอ้ปวยไม่รู้เหมือนกันไอ้ปวยรอจิโลกันมาจ้ะมาแต่เสร็จแล้วมาไอ้ปวยรอจิโลกันมาไอ้ปวยก็เลยขึ้นขึ้นไปเลยสิปวยรอจิโลกันมา
ဒါဒီပဲကျွန်တော်တို့ဒီပဲဘုန်းနယ်ပဲမာသလီနယ်ကျွန်တော်တို့ပြည့်တဲ့အတိုင်းပဲထလင်းရဲ့ဂျန်နဲ့ထလင်းရဲ့အပုံတွေကတော်တော်ကောင်းတယ်ဗျစစ်ဝမ်းမှာတိုင်မောက်ခေါ်တာပါလေဗျာနော်ဟုတ်ကဲ့ပါဖမ်းနေအပေးရဲပိုင်ကျေးဇူးပါကြီးနော်ဟုတ်ကဲ့ပါဒီနေ့ကဥပြောင်းနေပဲလေဟုတ်ကဲ့ပါဗျာနော်ဒီကလာတော့နော်ဆက်လက်ပိုင်နည်းနည်းဆုံးဆုံးမရှိပါဘူးဒီကိုပြောပါရင်းနေတာဟုတ်ဆက်တော့ပါမောဆက်ပါဝမ်းပါဗျဝင်းချိန်မှာ8ဝမ်းပါဘယ်ကွင်းလဲဆိုတော့အဝင်နော်ချင်းကွင်းပါပါဗျဒီနေ့ကတော့အချိန်တွေကတော့ဥပြံကလက်ကလေးပွဲလုံးစားသွားမယ်နေတာရှိနေတယ်လို့အမိုးတော့မဒါမိုးတော့မစားမလို့ဟုတ်ပါဘူးအားကိုဒီနေ့ကိုရောအချိန်ကလေးပေါ့ဟောဒီကိုပေါ့ပါတယ်အဲ့ဒါရည်စားမယ်နေတာမပွဲရကပ်လို့ပဲနိုင်တယ်ကနော်အဲ့ဝမ်းပါဆားပဲဘေးကိုထွက်ပါရနော်ဝမ်းအဲ့ပါဗျာဆားပစ်ချင်းပါဒီဗျာဆက်စီးတရားလက်နေရပြစ်ထလိုက်ရတော့ဘရာစီယာနေနေရကပ်လို့မမီအဲ့ဝမ်းပါဆားပစ်ချင်းပါဗျာကပ်လို့ချင်းတာကမမီ तू ကလိုက်ဟိုအတူနဲ့လည်းဟိုဖြစ်တာနဲ့လည်းခွဲနိုင်တယ်လိုက်ခွဲတယ်ခွဲပြီးတော့ခလူမီးရောမလဲဟာ18 service ချိန်မှာဆရာလေးလာပါတယ်ဗျာနော်ပထမ2ပွဲခတ်တာလေနော်ဆရာလေးအကဖတ်ရေးကျေးဇူးပါဗျာအားပေးပါနော်မတက်တယ် 28 ပါကောင်းပါတယ်ဗျာမတက်တယ်ဒီအိတ်ပါဗျဒီအိတ်ပါဗျနောက်ဆက်ပွဲလေးတွေကောင်းတဲ့ဆက်ပွဲလေးတွေကျွန်တော်တို့နှက်ထပ်ပြီးတော့နှက်ထပ်သွင်းပေးပါလားဗျတော့မပြန်သေးပါဘူးပွဲကောင်းလေးရှိပါသေးတယ်ဗျာနော်နော်ပရမီလာရင်တို့ပွဲလေးတွေရှိနေပါသေးတယ်။ဆင်ပြေတဲ့ကလပ်ကိုအားပေးပါနော်။ကိုချိုက်တဲ့ကလပ်ကိုနော်။ဟာပြေခုနနှွင့်နေဗျာ။ခုနနှွင့်တော့လားမသိနော်။ Hey! 83 ပါ။ဒါကူကစိတ်နေတယ်ဟုတ်တယ်ဗျာ။ကျွန်တော်ကလာတော့နဲ့စိတ်နေတယ်။မကတဲ့93ပါ93ပါကျွန်တော်ဆရာတော့ကုံနေများမသိဘူးငါဆော့អော်နေတယ်ခင်ဗျာကျွန်တော်လည်းကတော့39ပါအတရီနဲ့တရင်နဲ့ကပ်လူချက်ပေါက်တယ်အတရီကိုကတ်လို့တော့မရဘူးဒါတော့ကျွန်တော်တို့ကဒါပွင့်လင်းပြောပါမယ်မတက်တယ်49ပါဘာလဲဟုတ်ကဲ့ပါဦးစင်းချင်94ပါဗျနော်စာပစ်ချင်းပါဘာလို့ဆဲနေရလဲဘယ်လိုမှတည်းကိုရှိကောင်းပါလားဘာလို့ဆဲနေရလဲဗျဟေးခွဲချင်းနေခွဲချင်းနေဆက်တစ်ချက်အောက်ချင်းကောင်းတယ်ကျွန်တော်လည်းခွဲတာခွာနေကိုမက်ဖိုးပါဟုတ်ကဲ့ကုဒူပြိတ်တ်ပါဗျ let's go
ခိုးလက်ပါဗျအဲ့ဒီမလာဘူးလားဆိုအားဒီဒီနေ့မန်းလေးသွားတယ်ဗျအားတော့ချင်းစင်ညံ့တယ်ဒီကအားတော့ချင်းစင်ညံ့တယ်ဒီကချင်းစင်ကောင်းချင်းစင်ညံ့လိုက်ကြတယ်ဒီကသာအဲ့လိုပေါ့ကျေးဇူးတချို့ပွဲကြတော့တချင်းသွားကြည့်တယ်တော့တော့ပေါ်လိုက်ကတော့ဆရာတော့ကဘလူးနဲ့တရင်နဲ့ပါမန်းဆိုင်အပေးပါဗျာနော်အဲဖုန်းလာပါလက်ဖိုးပါဗျာရန်ဖို့ပါမှတ်တတ်ပါလေဒူဖို့ပါစနမတ်၄မှတ်ပါဗျာအကင်းငပိုင်းနဲ့ဘာလို့ဆိုင်ကဘလူးနဲ့ချက်ပေါ့ဘာလို့မှမလွယ်ဘူးရမလွယ်ဘူးလားအတိတ်စာပဲတစ်ခုကိုကြည့်ရအောင်ဘာလို့ဆိုတော့ငပိုင်းကနှစ်ချက်ကင်နေတဲ့လူနဲ့ဘလူးနဲ့နေနေသူကစားဆိုတာတိတ်မစင်မပြေဘူးရအိုးတူပါဗျာကြောင်းဆရာလူနဲ့ဆိုပြနေတယ်ငပိုင်းနဲ့ပွဲလေး၄၅၆ပွဲ၇ပွဲလောက်ကစားဘူးလေအဲ့စင်မကငပိုင်းအဲ့လိုသူ့တစ်ချက်ထိပြီးတော့သူကကြိုက်တယ်တစ်ချက်ဝင်လာကောင်းအောင်ထိပြီးလိုက်သူကဘယ်သူမှနိုင်လို့မရအောင်ဇီဝငကြေးလို့နိုင်မရဘူးဘယ်မှနိုင်မလဲသူဖိုးပါဗျာသူကသူတိုင်မလဲသူဆွဲစစ်တယ်လို့ဆိုတော့သူကသူဆက်ကြတာပါနော်ခွာပြီးလိုက်လို့ရှိရင်ကြံသွားမယ်ပိုက်ပေါ်တင်ထားလိုက်လို့ရှိရင်ဟိုဘက်ကနင်းချသွားမယ်ဆိုတော့မလို့ရဟုတ်ဖိုးပါမှတ်တယ်ဗျာနော်ဟုတ်ပါပါပါโอ้ๆครับเนี่ยครับครับมาเลยมาเลยมาตัดเลยไฟท์ถูกป่ะไฟท์ถูกป่ะถูกป่ะดิอะไรเนี่ยเตยเนี่ยကပ်ပြီးနဲ့ကြက်ပေါက်နေသလိုဒီဘက်ကကြက်ပေါက်တို့အယူကံအောင်များပါအောင်မတ်တယ်စစ်ထောက်ပါဗျမတ်လို့ပါကောင်းပါတယ်လိုင်းလေးတော့နော်7ဟုတ်ပါဆာဗင်ဟုတ်ပါတယ်ဟုတ်ပါတယ်တေးဆာဗင်ကွားဆာဗင်ငန်းတော့နေဒိုင်းလေးကိုထိကြတယ်ဗျမိသားကြီးကကန့်ဝင်နေပါတယ်ကျောင်းဆရာပွဲချင်းနေလေကျောင်းဆရာ29ရက်နေပါ8လပိုင်း29ရက်နေပါနော်ကျောင်းဆရာအားပေးကြပါနော်ကျွန်တော်ကမန်းနဲ့ဒူရန်နဲ့ခမဲ့ပွဲမှာကျောင်းဆရာအားပေးကြပါအဲ့ဟုတ်ပါအဲ့ဟုတ်ပါဗျာမလိုက်လာဘူးနော်တကယ်လို့မတက်တယ်နိုင်ဟုတ်ပါမတက်လာပါလေမတက်တယ်ကလေးမှတ်ပဲကွာတော့နော်မှတ်ပြက်နေရတယ်နော်တရားကျော်ခွေးပုမညာဘူးဗျအဲ့ကျော်နဲ့ခွေးပုနဲ့မနိုင်နိုင်ဘူးတူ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 ကမနိုင်နိုင်ဘူးဗျเยอะๆ3ๆรอบไปก่อนมาเลยมาตัดเลยแล้วหอบป่ะแล้วหอบป่ะเดี๋ยวจะ3ๆรอบไปคือจะมีไปตั้งเหมือนไปเลยก่อนมาตัดเลย1หอบป่ะครับหอบมาเลยเก็บป่ะเอาดิเนาะอ่ําไปนี่ล่ะโอ้ยမတရားမရမှုလွယ်တာမဟုတ်တော့အမှတ်တွေတောက်လျှောက်ပေးလိုက်တာနော်
ပြီးတယ်နော်တလေးကြတယ်ဗမေးပါနဲ့လို့Come era però apri mi era Andiamo a cinema sale Ehi Qua tetta no tutte bebe tu capo va live dia Sare mo pone no go line già va le Ho le va ကောင်းပါလေဝေးပါလေเนาะချင်းတလုံးတာပဲဟုတ်လဲပါဗျာကောင်းတယ်ဗျာเนาะဘာမဟုတ်အဲ့ဒါမှာရင်းလို့တာဟုတ်ဝမ်းပါလေဟုတ်ဝမ်းတယ်ဟုတ်ဝမ်းကျမကျမဒီပိုးလာလားကျမဒီပိုးလာအဲ့ငါအော်တင်ရတော့ဘာမှမလုပ်ရဘူးဘာကြီးဟုတ်ကဲ့ပါအပေးပါစိတ်ကောင်းပါဘာလို့ကောင်းပါလဲဒါလေးဘာလို့လိုက်ခွေအော်ရာမူးပြီးလို့လိုင်းနေဆိုတော့ဒီထိုးလိုက်တယ်။ဟဲ့နံပါတ်6လောက်တော့ပါ။ဘယ်မှာကြည့်။ဟဲ့။ဟဲ့ခိုင်းလိုက်တော့။ဟာ။ပြီးပါ။ပေါ။ဟဲ့။ဟဲ့။ဟဲ့။ပြီးပါ။ပေါ။ဟဲ့ဆန္ဒ ကဘလူတယောက်ချင်းခတ်ရတာဟုတ်ပါတယ်ကောင်လေးပွင့်ွားမှာလေပလာမှာတော့ကဘလူကအနိကိုနိုင်ထားတယ်ဒါမဲ့အာအနိကလည်းပြန်ပွဲမလို့သူကသိနေအာဝမ်းပွင့်မှာအဲ့လိုပြောအဘိုးရေရောက်လာတော့အတိကိုနိုင်မလို့လွယ်ပါဘူးဝမ်းပွင့်ပါဗျာပိုင်နေရောမြင်ရောမှတ်တတ်ပါတယ်2 point ပါ2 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 point ပါကဘလူကနည်းနည်းပိုင်နေနေတာသူအတတို့ခံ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 နိုင်ပါပိုင်မြင်ပိုင်မြင်လောက်ဆိုလို့ရှိရင်ဟို6ပြည်နဲ့ခတ်တယ်9ပြည်တည်းဆို6ပြည်လို့ရှိရင်အားဒီကောင်းလုံးနဲ့ပြီးတယ်ဆုံးဆုံးရင်အားဒီကောင်းလုံးနဲ့ပြီးတယ်ရခိုင်အပင်းနဲ့ကျေးဇူးပါကြီးနော်ဘာလို့တော့ပရမီယာငပိုင်းနဲ့သူနဲ့ခတ်တဲ့အချိန်ကကပလူနဲ့ခတ်တာချင်းပန်းနေတော်တော်အားနည်းသေး point 2ပါခြေပြောင်လွတ်လို့ခြေပြောင်ခြေပြောင်ဟောလေဒါကပလူရောနော်ဒီပွဲမှာလည်း2 point နဲ့ကို15မှတ်15မှတ်နဲ့ဂိမ်းသွားပါတယ်လို့နော်ဟုတ်ကဲ့နောက်ဆက်ပွဲလေးတွေကိုလည်းထပ်ပြီးတော့ပါတယ်တို့ဒီနာဇာကြီးဟုတ်ကဲ့ပါကျေးဇူးပါကိုယ်ဒီနေ့ကတော့ဥပြောင်းနေလို့ပြောရမှာမဟုတ်နော်ကပ်ပြီးလို့၄ဘွဲလုံးဆက်လိုက်နိုင်ပါပါလေလို့နော်